တော်စင်အပေါင်းတို့ခမညာမူလာနှက်ပြဆောင်းပုတ်လင်္ကာကိုညီညာဖျဖျရွတ်ဆိုပူတော်ကြပါစို့ခမညာမူလာနှက်ပြသစ္စာနဲ့ကူရေကူဝဲဝါဒီမာစနတာရေကိုညာနိသုံးပါအစနေရမူလာဒီသုံးပါနိအာလာသုံးညာစီနာမျက်စေဒီစီတွေကိုရေစေနာဒီစီအတိအန္တရာမနုတာမိရှိသောသံဃောနောအနန္တတပိသောနမူသောရှင်တော်မြတ်ဘုရားအားပနာယုကျလက်စုံမို့ရရှိခိုးခိုက်ပြီးဘုရားသားတော်ကြီးအစစ်ဖြစ်သွားတော်မူသောကျေးဇူးတော်ရှင်အကမပန္တိတမောဂုတ်ဆရာတော်ဘုရားကြီးကျေးဇူးတော်ဂုဏ်တော်ညာတော်တို့ကိုအမြဲထားဝရဥထိတ်မှထားပြီးဆရာတော်ဘုရားကြီးမှဣရိကသုံးပုံကိုမွေနောက်၆ချက်အနှစ်သားထုတ်ပြီးခန္ဓာညာရောက်သဘောပေါက်ပါစေခြင်းမှာဘုရားအာဘောကြဆုံးမဟောကြားသွားတော်မူတဲ့ဥပနိဒေယအတိုင်းဘုန်းကြီးတို့လေ့လာထားသလောက်ကျိုးစားထားသလောက်ဉာဏ်ရောက်သလောက်ကိုတရားဓမ္မတွေအားကျေးဇူးပြုသွားပါမယ်။မာဒီမုတ်ချတရားမြစ်သုံးခေါ်ပွားကြပါ။မာဒီမုတ်ချတရားမြစ်အချိန်မှန်သာလိုတော်သည်သေမှုကြီးဉာဏ်မှတော်တော်မူမာဒီမုတ်ချတရားမြစ်အချိန်ပိုင်းသာလိုတော်သည်အသေးမူမီဉာဏ်ဥမတော်တော်မူမာဒီမုတ်ချတရားမြစ်အချိန်ပိုင်းသာလိုတော်သည်အသေးမူမီဉာဏ်ဥမတော်တော်မူကဲအသေးမူမီဉာဏ်ဥတဲ့တရားလေးအချိန်ရှိခဲ့သားလိုက်ကြရအောင်ဒီနေ့1380ခုနှစ်တပေါင်းလဇန်9ရက်နေ့ဆဲတဲ့နဲ့ကျင်းပမယ်မဟုတ်ဘူးပဒနာမိငိမ့်တရားဘောရနေ့မိငိမ့်တရားဘောရလည်း2ရက်မြောက်လာတဲ့နေ့ညနေပိုင်းတရားတကတရားဓမ္မပဋိစ္စသမုပ္ပါတရားဟာအရေးအကြီးဆုံးပဋိစ္စသမုပ္ပါတရားနားမလည်လူဖြစ်ရကြလို့မနှက်သေးဘူးဗုဒ္ဓဘာသာဖြစ်ရကြလို့မနှက်သေးဘူးသာသနာ့တွင်ကျုံရကြလို့မနှက်သေးဘူးဒီပဋိစ္စသမုပ္ပါတရားဆိုတာဟာကဘုရားမပွင့်လဲရှိနေတာပဲခန္ဓာဖြစ်တဲ့ကြီးကိုဘုရားပွင့်တော့ဖော်ထုတ်ဟောကြားဆုံးမပေါ်တော့ဆုံးမတော်မူတော့သိခွင့်ရတာပေါ့ဒီလိုတွေပဋိစ္စသမုပ္ပါတရားတော့နေတာလည်းမရှိဘူးပဋိစ္စသမုပ္ပါတရားတော့ခက်ခဲတာလည်းမရှိဘူးပဋိစ္စသမုပ္ပါတရားတော့သိမ်မွေတာလည်းမရှိဘူးပဋိစ္စသမုပ္ပါဆိုလို့အဝိဇ္ဇာပစ္စယသင်္ခါရလောက်မှပဋိစ္စသမုပ္ပါလို့ဉာဏ်တိမ့်မနေကြသေးနဲ့ခန္ဓာဖြစ်စဉ်ဟောနေသလိုအောင်မိထားပါတော့ခန္ဓာနဲ့ပဋိစ္စသမုပ္ပါခွဲလို့မရပါဘူးအတူတူပဲအဲ့တော့ခန္ဓာဖြစ်စဉ်ပဋိစ္စသမုပ္ပါတရားနားမလဲလို့ဒီဖြစ်ပြီးကလာအပယ်လေးပါးမှာအမြဲတမ်းအင်္ဂါတဝနှစ်မုန်းကြတာကိုပဋိစ္စသမုပ္ပါတရားနားမလဲလို့ဒီဥပေတို့နာပေသေဝဲတို့လည်းမထွက်နိုင်ကြတာကိုဓမ္မိုတရသောအခါကလာညီတော်အနန္ဒကမြတ်စွာဘုရားကိုတော်မြတ်ကြီးကိုမြတ်စွာဘုရားရှင်တော်မြတ်ဘုရားတော်ဟောလို့လေပဋိစ္စသမုပ္ပါတရားနေတဲ့သိမ်မွေ့တယ်ခက်ခဲတယ်နဲ့ဟောလိုက်တာတပည့်တို့လည်းဆင်ញင်ကြည့်တပည့်တို့ဆင်ញင်ကြည့်တော့လေညာနဲ့မှအထင်လွယ်လားဘုရားဆိုဘုရားသွားရဘုရားကတာမြစ်ခံရတယ်မိတုံခံရတယ်ခြေသားအနန္ဒအဲ့လိုမပြောနေတယ်ခြေသားအနန္ဒအဲ့လိုမပြောနေတယ်မင်းပဋိစ္စသမုပ္ပါတရားကြည်ညက်ညက်သဘောမပေါက်လို့မင်းရဟနာမဖြစ်သေးတာပေါ့လေသောတပန်ညာလေးနဲ့တိက္ခညာလေးနဲ့ပြောနာကိုအဲ့တော့တိက္ခသောတပန်ဒီပိသာညီတော်အနန္ဒတော်မှပဋိစ္စသမုပ္ပါတရားအဲ့ဒါသဘောပေါက်လေသားပဲလို့ဘုရားသွားပြီးတော့မှလျှောက်ထားမှားတဲ့အတွက်ဘုရားရဲ့အမိတော်ခံရဘူးတဲ့တို့တရားတကတရားတွေမှာပဋိစ္စသမုပ္ပါတရားသိဖို့တော့အရေးကြီးတာချားမရှိဘူးပဋိစ္စသမုပ္ပါတရားသိရင်လေကျန်တဲ့ဘုရားအဆုံးအမဒေသနာတွေကိုညာလက်လှမ်းမိသွားတာပဲတော့ပဋိစ္စသမုပ္ပါတရားနားလေအကျိုးကျေးဇူးကိုမျိုးတွေမှာဒိဋ္ဌိသမဏော ADB ပဋိစ္စသမုပ္ပါတရားနားလဲမှာအယူမှန်သည်ပဋိစ္စသမုပ္ပါတရားနားမလဲအယူမမှန်သေးဘူးဗုဒ္ဓဘာသာပဲဖြစ်နေကြလားအယူမမှန်သေးဘူးဒါမို့မိယုဖလာဗုဒ္ဓဘာသာဖြစ်ခါများနဲ့အယူမှန်တယ်လို့မဆိုနိုင်သေးဘူးဗုဒ္ဓဘာသာနာမည်ခံပြီးတော့မှဒီဖျားတွေ
ခိုးခွက်ပြီးတော့ရောင်းကြတယ်လေဗုဒ္ဓဘာသာတွေပဲဒီလိုတွေဘုရားတွေခေါင်းတွေဖြတ်တာခေါင်းတွေရိုက်ချိုးတာတွေခိုးရဟောကြတာဒါလည်းဗုဒ္ဓဘာသာတွေပဲဒီလိုတွေအာဟုသူတွေကိုမိမရှက်ရှက်ပြုနေတယ်လေဒါဗုဒ္ဓဘာသာတွေပဲဒီလိုတွေအဲ့တော့ဗုဒ္ဓဘုရားဘာသာကအယူဘုရားအယူအဲ့တော့နဲ့တိသွမ်းတဲ့ပုဂ္ဂိုလ်အတော်ရှားတယ်တိသွမ်းတဲ့ပုဂ္ဂိုလ်အတော်ရှားတယ်ဒါမို့ပဋိသမတရားနားလည်မှတရားသိတယ်တရားသိမှလည်းဘုရားသိတာကိုတော့ပဋိသမတရားမှနားမလဲသေးရင်ဘာသာလဲမှားသွားနိုင်တယ်အယူလဲဖောက်ပြန်သွားနိုင်တယ်ဒီလိုတွေဘုန်းတို့ငယ်တဲ့တောင်ကြီးကလေးခါကာလတုန်းကတော့မှလူဖြစ်ကြတော့ဘုန်းเจ้าနေကြရတာပါပဲခုမဟာဗောဓိနိုင်ဆရာတော်ကြီးနဲ့တရွာတဲကအိန္ဒိနာချင်းတွေကိုအဲ့တော့ကျောင်းသား30လောက်ရှိတယ်ပေါ့ဘုန်းတို့ကျောင်းသားပိဋိအကွေတွေအငယ်ဆုံးတွေပေါ့6နဲ့9နဲ့5လောက်ရှိမှာ9နဲ့6နဲ့လောက်ရှိမှာကိုဒီလိုတွေသူတို့ကကျောင်းသားအလတ်တွေဘုန်းတို့နောင်တော်ကြီးတို့နဲ့နောင်တော်ကြီးတို့နဲ့သူတို့နဲ့တရားနဲ့တရွယ်တဲ့တွေရက်လောက်ပဲွားကြတာပေါ့သူတို့ထက်ကကျောင်းသားအကြီးတန်းရှိသေးတယ်ကိုရင်ကြီးတွေကျောင်းသားကြီးတွေပေါ့အဲ့ထက်ကကျောင်းသားကြီးတယောက်ကဆရာတော်ကြီးရဲ့ကျောင်းနိုင်ဆရာတော်ကြီးအရေးအပေးခံရဆုံးဆရာတော်ကြီးရဲ့ဟိုထဲမှာအရှိဆုံးတပည့်ပဲပြောကြပါလို့ဆရာတော်ဒီလိုတွေဘုန်းတော်ကလေးတွေကစကားကြီးတယ်ကိုဘုန်းကြီးရှစ်တော့ဒီပေါ်ချော်လဲဒီလိုတွေပြောကြတာကိုအဲ့နောက်ကြတော့ဘာဖြစ်လဲအခုမဟာဗောဓိနဲ့ဆရာတော်ကြီးရဲ့ရောက်ဖလာတော်တယ်သူတို့မောင်နှမတယောက်တည်းမိဘနှစ်ပါးလို့မရှိကြတော့ပဲကိုသူကအကြီးပေါ့သူ့နှမနဲ့ခုနတ်တလူမှနေနေဟန်တူပါတယ်ဟိုမဟာဗောဓိနဲ့ဆရာတော်ကြီးနဲ့မဟာဗောဓိနဲ့ဆရာတော်ကြီးလူဘောကပြန်ရောက်လာတော့သူ့အမနဲ့အမေနဲ့ပေးသားလိုက်တာကိုအဲ့တော့ဆရာတော်ကြီးရောက်ဖတော်တာပေါ့အဲ့ယနေ့ဗမာပြည်မှာမဟာဗောဓိနဲ့ဆရာတော်ကြီးယဟန္တာလို့နာမည်ကြီးနေတယ်ကြီးလောက်အောင်လဲအားထုတ်တဲ့ပုဂ္ဂိုလ်ကိုဟိုပုဂ္ဂိုလ်ကသူ့ရောက်ဖကကြီးတန်းခရိယံတရားဟောတရားဖြစ်နေတာခရိယံတရားဟောတရားဖြစ်နေတာဒီလိုတွေအဲ့တော့ဟိုစာအုပ်နေကြောင်လားဘာလားတော့မသိဘူးပေါ့လေအရွယ်လေးရောက်တော့ရွာမှာမနေတော့ဘဲနဲ့ထွက်သွားရတယ်ဗျနောက်တော့ခရိယံတရားဟောတရားဖြစ်နေတာသူ့ကိုအရေးပေးအလိုလိုက်ခဲ့တဲ့နှုတ်စားခဲ့တဲ့ဆရာတော်ကြီးကိုပြန်ပြမတဲ့ဘဝရောက်သွားတယ်ဒီလိုတွေဒါမို့ပဋိသမတရားနားမလင်ကြောက်စရာကြီးပဲကိုကျေးဇူးရှိတယ်ကျေးဇူးရှင်မလဲကျေးဇူးကမ်းဖို့မလေးဘူးပေါ့ဒီလိုတွေဒါမို့တရားဓမ္မဒိဋ္ဌိတာမန်တော့ ATP ပဋိသမတရားနားလဲမှအယူမှန်သည်တသနာတာမန်တော့ ATP ပဋိသမတရားနားလဲမှအမြင်မှစင်ကြယ်သွားသည်ဘာသာရေးပေါ်နဲ့တွေ့ဝေရင်ဟိုမရှိတော့ဘူးပေါ့ဒါမှဘာသာအစ်စ်ပဲဆိုတာဒါမှအယူမှအစ်စ်ပဲဆိုတာအဲ့တော့ရှင်းရှင်းလင်းလင်းစင်စင်ကြယ်ကြယ်သဘောပေါက်သွားပြီပေါ့နောက်တော့အာကတော်ဣမန္တဓမ္မ ATP တဲ့ပဋိသမတရားနားလဲမှလေဒီဆရာတော်ဘုရားကြီးများတော့အတွင်းကဗုဒ္ဓဘာသာအစ်စ်ဖြစ်တာတဲ့ပဋိသမတရားမှနားမလဲဗုဒ္ဓဘာသာအစ်စ်မဖြစ်သေးဘူးတဲ့အတုပဗုဒ္ဓဘာသာပဲဆိုနေတဲ့အဲ့တော့ထပ်ပြီးဒီကလာဖွင့်ထားတာကပဋိသမတရားနားလဲတဲ့အချိန်မှစ၍နိဗ္ဗာန်ရောက်သည်တဲ့ဘယ်သောခါကာလများမှာဘာသာမှပဲမသိတော့ဘူးအဲ့ဒီချက်ကသိအာကိုကိုကောင်းတယ်ဒီလိုတွေဒါမို့အနစ်နာတကအနစ်နာဆုံးနဲ့မှာဘာသာမှသိတဲ့နာအနစ်နာဆုံးကိုကြက်ဘာသာမှလေကြက်အပေတွေနဲ့လေးပဲကုသိုလ်ဖြစ်တယ်ကုသိုလ်ဖြစ်လို့အာယုံမကုသိုလ်ဖြစ်တာကိုအာယုံမယူယုံကြည်သက်ဝင်ပြီးဒီကလာအမှားယူအမှန်ထင်ပြီးကလာဒါကြီးကိုမျက်မျက်နှုံနှုံကိုယ်ွယ်တော့ကိုယ်ွယ်သလောက်ကိုယ်အပေတွေနဲ့ကိုယ်ပေတွေနဲ့အောင်တူနဲ့တူလိုက်တာဒီလိုတွေအဲ့တော့သူတို့ဘုရားကဘယ်လိုကျင့်ဘယ်လိုတွေကျင့်ပြီးတော့မှဘယ်လိုဖြစ်လာလဲဘုရားမှလည်းမသိဘယ်နေရာနေလို့နေမှလည်းမသိဒီလိုတွေအဲ့တော့ဘုန်းတော်ဘုရားရဲ့မျိုးနဲ့ယုံနဲ့လာတယ်ဘုရားကျင့်တဲ့တော်ကလာတယ်ဘုရားဒီလိုတွေအဲ့တော့အာယုံကမှန်းနေပြီပေါ့အာယုံမှန်းတော့အ ਨੇ ဆုံးဘာမှမသိမှလက်ဥချလိုက်ရမှန်းနဲ့ကုသိုလ်ဟာဖြစ်သွားပြီလက်ပိနာပြရောက်ကြောင်းဖြစ်သွားပြီဒီလိုတွေအဲ့တော့ဟိုတရတော်ကာလဟိုဘုရားအမှုကြီးတဲ့ဟိုရှင်မောက္ကလန်တို့ရှင်သာရိပုတ္တရာအပါဝင်ပေါ့လေနောက်ပိုင်းယဟန္တာ900နဲ့မြို့တဲ့ဆုံးခံကြွလာတယ်ရှိကသန္တာလီဆိုတဲ့ဒကမာကြီးကအသက်120ရှိနေလမ်းပေါ်မှာလမ်းလက်ကောင်မှာကာဖြစ်နေတယ်မသွားနိုင်မလာနိုင်လို့ပါဖះကဆင်ញင်ကြည့်လိုက်တော့ခဏနေသေးတော့မှသူ့အသက်ဒီဝင်ကအသက်ကပြတ်နေပြီဒီလိုတွေဘာကုသိုလ်မှလည်းမရှိဘူးသေပြင်းနဲ့ငရဲကြတော့မှဖះကမဟာကရုဏာတော်ရှင်ဆိုတော့ရတ်တော်မူနေတာပေါ့ရတ်တော်မူတာပေါ့အဲ့မှာရှင်မောက္ကလန်ဆင်ញင်ကြည့်တယ်မြတ်စွာဘုရားဘာကြောင့်မို့ရတ်တော်မူနေပါလိမ့်ပြီးတော့ဩဒီကမကြီးတဏှာရှာလို့ကိုအဲ့ဒါမှအရှင်မောက္ကလန်ကဘေးကနေကွင်းသွားတော့ဘုရားပဲဘေးကနေကွင်းသွားတော့ဒီကမကြီး
တပ်ပြီးနဲ့ညောင်တဲ့ဘုရားရှင်ကြွားတယ်လက်ကိုချိလိုက်တိုက်တွန်းရတာကိုအဲ့ဒီမှာသူများတိုက်တွန်းလို့ရှင်မောက္ကလန်တိုက်တွန်းယုံမမနဲ့လက်ကိုချိလိုက်တယ်ပေါ့သူကုသိုလ်ကဒါပဲရှိတာလေဒီတဲ့ဘုံတော့မှချီးမြှောက်လို့လည်းမဖြစ်နိုင်ပဲကိုဒီချိန်ကျမှနဲ့ဟိုခန္ဓာ၅ပါးယုံနာတဲ့သင်ပေးတယ်လည်းဖြစ်တာပဲဖြစ်တော့တဲ့အရွယ်မှမဟုတ်တာကိုဒါတော့ပဲချီးမြှောက်လို့ရပြီတော့ဘုရားကသူ့ကိုကွင့်ပြီးတဲ့ကလာနောက်ပါရဟန္တာတော့ကဆက်ကြွားသွားတယ်ဘုရားနဲ့ပြီးတဲ့လည်းလုံးရသူလည်းမတတ်လည်းသေးတယ်သေးတော့လောလာဒီမှာဘုရားကိုလက်အုပ်ရှိလဲတဲ့ကုသိုလ်လေးရဲ့တာဝရိသနတ်ပြီးရောက်သွားတယ်ဒါတော့ပဲကယ်လို့ရမှာပေါ့ဒါတော့ပဲကယ်လို့ရမှာပေါ့သူတို့နဲ့နေတဲ့တရားခက်ခဲတဲ့တရားပိန်မွေးတဲ့တရားဆိုတာပုဂ္ဂိုလ်နဲ့ထိုက်တယ်လို့အယူမရှိနဲ့ဒီလိုတွေပုဂ္ဂိုလ်နဲ့မထိုက်ဘူးထိုက်တဲ့လူမှထိုက်တာဘယ်လိုပုဂ္ဂိုလ်ထိုက်လဲသူတော်ကောင်းတရားဆိုတော့သူတော်ကောင်းဖြစ်တဲ့ဘုံရှင်ကံရှင်နဲ့မှထိုက်တာလားသူတော်ကောင်းမဖြစ်တဲ့ဘုံမဲ့ကံမဲ့ပုဂ္ဂိုလ်များနဲ့မထိုက်တာမှုသူတော်မိထားပါအဲ့တော့ချို့ဒီတရားပန်းပြုတ်ကတရက်6ကြီးပဲနှုတ်ဝင်ချိုးတဲ့တလုံးမှမပါဘူးပေါ့ကိုယ်တန်ကြရနဲ့ပေါင်းနေချစ်ခင်လာတဲ့ညနိုးလာတဲ့ကျင်နာလာတဲ့ဒီခန္ဓာကိုယ်ကြီးကိုအဲ့တော့ယူရရတာမပြောအပြစ်ပြဟောနေတဲ့သစ္စာတရားဉာဏ်မရှိဘဲနဲ့မနှစ်သက်နိုင်ဘူးလက်မခံနိုင်ဘူးဒီလိုတွေလက်မခံနိုင်ဘူးပေါ့ငွေပေးခေါ်လို့မရဘူးဘုန်းကြီးတို့တခါရိတ်တာသကားပြောဓမ္မအောင်တွေကကြီးကဟို6ဦးနာက6ဦးမြောက်ကတမိုင်လောက်ဝေးတဲ့ရွာလေးကသူ့ဇာတိကိုသူ့ဆွေတွေမျိုးတွေညီတွေနောင်တော်တွေရှိလို့လာကြကြငါအကုန်လုံးမင်းတို့အသွားပြန်စေးလက်ခံမယ်မင်းတို့သုံးမှုဆိုလို့ငါပေးဦးမယ်လာကြကြသံတရားမလာဘူးမလာရင်ရိုးရိုးမဟုတ်တို့ကသူချို့မှကြွရမှာလားမော့သေးတာဒီလိုတွေအပြစ်တော်တင်ရတော့မရှိဘူးဟောပါရမီမရှိရှားရှားသေးလို့ကိုဒီလိုတွေနောက်ဘုန်းကြီးတို့မိထ္ထီလာကဟိုဒကမအိနဲ့တမီ9ယောက်ကဒီတရားမှဒီတရားခုဘုန်းကြီးမိထ္ထီလာကကြွလာခဲ့တယ်ဒီတရားကိုလည်းသူတို့ဥဆောင်ကျင့်ပါတာပဲခုဘုန်းကြီးတို့ကြောက်မှဆိုရင်အဲ့တော့စေရနာကောင်းတော့လှူလိုက်ကြတာလေခုဘုန်းကြီးဒီမှာဆိုလို့ချင်းဟိုမိသားစု9ယောက်ရှိတယ်ပေါ့9စုလှူတယ်ပေါ့ဒီလိုတွေခုဘုန်းကြီးတွေသုံးတဲ့ကြောင်းနဲ့ရေးသက်မချသေးဘူး1000ကျော်ကုန်တယ်ပေါ့လှူတာနောက်ဘုန်းကြီးခေါင်းလောင်းကြီးသုံးဖို့အတွက်ဟိုခဲမဲ့ပြူတံ235သိန်းကြတာပေါ့အဲ့ဒါလည်းသူတို့လှူတာပဲဒီလိုတွေအဲ့တော့တခါကြီးကဘဲပဲ့နေကြတယ်တခါကြီးကဘဲပဲ့နေကြတယ်တရားပွဲလည်းမလာခေါ်လို့လည်းမရဘူးဒီလိုတွေအဲ့တော့သူ့ဒကမာကြီးကသမီးတွေကိုပြောတယ်ပေါ့အဲ့တော့ညီတို့ပါကိုပြောဆိုတော့ပါတို့မမတို့ခေါ်တယ်ညီတို့ပါကိုပြောတရားစခန်းဝင်ခိုင်းမမကတဲ့ကို10သိန်းပေးမယ်လို့ပြောသမီးတော့ဝမ်းသာအားပြောတယ်ပေါ့ပါစခန်းဝင်မမကတဲ့ကို10သိန်းပေးပါလေဟေ့တဲ့ကိုသိန်း100ပေးလဲမဝင်ဘူးကွာလေကဲဘယ်နဲ့လုံးမလဲခင်ဗျားတို့ဘယ်သူကဘယ်နဲ့ပြပေးလို့ဒီတရားပေါ့ရောက်လာကြသလဲကိုပါရမီကတွန်းလှုပ်လိုက်တာပေါ့ကိုသတ္တတရားနှိုးစော်တော့ကိုယ့်ကိုရောက်လာကြတာပေါ့ဒီလိုတွေဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေရောက်လာကြတာပေါ့အဲ့နိဗ္ဗာန်ဆိုကဉာဏ်စခန်းဘုရားအမွေထားကြတာသာနာဘုရားဉာဏ်ရိုက်တရားတွေဉာဏ်မရှိတဲ့လူမကြိုက်နိုင်ဘူးပေါ့ဒီလိုတွေဉာဏ်ရှိတဲ့ပုဂ္ဂိုလ်ကြောင့်လေဒီအိုနာသေးမုံအောင်အိုနာသေးများများတတ်ပါမှနှစ်သက်နိုင်တဲ့တရားကိုဒီလိုမိဒါပါဒါမို့တရားတကာတရားတွေမှာပဋိသောမတရားနားလည်ဖို့လို့အရေးကြီးတာအခြားမကြည့်ဘူးနံပါတ်4အင်္ဂါပတ္တိဣမတတ္တမ ATP တဲ့ပဋိသောမတရားနားတယ်လို့ရှင်ဘုရားအဆုံးမဒေသနာတော်မှန်းများအကုန်လုံးညံလက်လှမ်းမိသွားပြီဒီလိုတွေပဋ္ဌာန်းတရားနဲ့ဘုန်းကြီးတို့နဲ့ဘာဆိုင်တယ်လဲဘုန်းကြီးတို့အရာမဟုတ်ဘူးပေါ့ဘုန်းကြီးတို့တောထွက်ပဲဟိုပရိယတိစာပဲလေဖြည့်ပြင်းမသင်ငယ်ဘူးတာလည်းမဟုတ်ဘူးငယ်တုန်းကဘုန်းကြီးကျောင်းသားနေရတယ်ဆိုတော့တင်မုန်းကြီး၄ခေါက်လောက်ပြန်ခဲ့ရတာပဲနောက်တစ်ယောက်ဆွေတွေမျိုးတွေများတယ်ကြောင်းပြောင်းများတယ်10,000တဲ့တုံးနဲ့ဒါပဲကျွတ်ခဲ့တာပဲရတနာရွှေချိုင်းနဲ့အတွင်အောင်ခြင်းနဲ့အပြင်အောင်ခြင်းနဲ့နမကာယတွေလောကနီတွေပြည်ကြီးဆက်တဲ့သူတွေအနှစ်ပါဠိပါအကုန်ရတာကလေးဆိုညာကထက်တာသွက်တာကိုဒီလိုတွေခုကြတော့အဲ့ဒါတွေပြောက်ပြီးတော့မှအဓိပ္ပာယ်တော့ပဲပြန်မတော့ဖတ်နေတော့ပါဠိတော့ပဲခုကြက်နိုင်တဲ့ဟိုအာကုံဆောင်ထားနိုင်တော့တယ်ဒီလိုတွေတိတဲ့လည်းဆက်တက်ခဲ့ရတာမဟုတ်တော့တရတဲ့ရွာသားမှာသင်ခဲ့ဘူးတာမှမဟုတ်တာပဲဒီပဋ္ဌာန်းနဲ့ကိုယ်ရမဟုတ်ဘူးသို့သောဒီပြိဿုံမတဲ့သဘောပေါက်တော့ပဋ္ဌာန်းမှာတွဲပြီးကြလားနားလေလာတယ်နည်းနည်းလေးရိတ်သားမိလာတာပေါ့လေဟောဒါမို့ပဋိဿုံမတရားနားလေတဲ့အကျိုးကျေးဇူးကိုမျိုးနံပါတ်4အင်္ဂါနဲ့ညီညွတ်လိုက်တာပတ္တိဣမတတ္တမဣတိပိတဲ့ပဋိဿုံမတရားနားလေဖရာအဆုံးမဒေသနာတော်မှန်တာကိုညံလက်လှမ်းမိသွားပြီကိုဗိဗိသားကြီးနားမလည်နဲ့တရားရလို့မရှိတော့ဘူးပေါ့ဒီလိုတွေအဲ့တော့ပဋ္ဌာန်းတော်မှာပဋိသမတရားနားလည်ပြီးသားပေါ့နားလည်ထားတဲ့ပုဂ္ဂိုလ်များပဋ္ဌာန်းတော်မှာသဘောပေါက်ရိတ်သားမိနိုင်သေးတာပဲကျန်တဲ့
ဓမ္မသင်္ကေတိတို့ဝိပင်းတို့ဓာတုကထာတို့ပုဂ္ဂလပညာတို့ယမိုက်တို့ကထာဝတ္ထုပေါ့လေယမိုက်တို့ဒါတွေဖတ်ကြည့်လိုက်ရင်သဘောပေါက်လာတာပဲဒါမို့တရားတွေကတရားတွေမှာပဋိက္ခမတရားဟာဟိုဒီမှာတော့ချက်ဖះဆုံးမဒေသနာတော်ရဲ့ဟိုတရားဘာနာတိုင်းကြီးဖွင့်ဖို့တော့ချက်နဲ့တူလိုက်တာဒီလိုဒီအဲ့တော့ပဋိက္ခမသမုပ္ပါတရားလေးစားနာကြပဋိက္ခမတရားနားလဲလို့အရေးကြီးတာရှားမကြည့်ဘူးတော့မုဂ္ဂဝေဥပနိဒာကမုဂ္ဂဝေမူဆိုတဲ့တစ်မျိုးရှိတယ်မုဂ္ဂဝေမူကတော့ဒီခွက်tiêuပြလေးတွေနဲ့ဒီသဝိုင်းဒေသနာတွေဒါမုဂ္ဂဝေမူပေါ့ဒီလိုတွေမူမပစ်အောင်သဝိုင်းဒေသနာတွေလည်းကြွမ်းကျင်ရှင်းလင်းနေကြလားတရားမြင်အောင်ဆုံးမတာတယ်ဟောကြားတာတယ်ဒီခွက်tiêuလေးတွေပြပြလို့လည်းတရားကိုမြင်လာအောင်ထင်လာအောင်သဘောပေါက်လို့အောင်ရှင်းလင်းပြေကလားသွန်သင်ပြသတာတယ်ဒါမဟုတ်ရဲ့မူမဟုတ်ရဲ့အနှစ်သာရမဟုတ်အနှစ်သာရကဒိဋ္ဌိပြုတ်တဲ့နဲ့သစ္စာတရားဘောအပေမျိုးစိအပေရည်သောမျိုးဒိဋ္ဌိကိုအသိနဲ့ရှင်းတော့ပဲ့ပိုင်မယ်နဲ့ဒိဋ္ဌိဖြုတ်ပေးတာတဲ့နောက်တော့ကဒီခန္ဓာကိုယုံမုံကြီးတဲ့ညာပေါ်လောင်သစ္စာတရားပြီးပြင်းဟောကြားဆုံးမတာတဲ့ဒါမဟုတ်ရဲ့အနှစ်သာရဒီလိုလေဒါမို့ယနေ့ဗမာပြည်တဏ္ဍတရားမှာအဲ့တော့မဟုတ်ရည်သားတွေဒီရေလာပွားများပြီဒီကလားမဟုတ်ယုတ်ကြီးလေပွားများလိုက်တာဝမ်းသာကြကြီးပါပဲသို့သောဟောကြားဆုံးမတဲ့ဆရာတော်တမားတွေဘိုင်းကဥပနိဒေအကြောင်းမဟောမကြားနိုင်ကြပါပဲနဲ့ဆိုလို့ရင်လေအဖျားရှုပြီးတော့ရှုံရှုံကြီးဖြစ်သွားမှလည်းဆိုရင်ဘိုးရကြီးပဲဒီစကားလေးဘုန်းကြီးရန်ကုန်မဝိဇ္ဇာဖွဲ့ချုပ်ကြီးမှာဟောတယ်ဒါတွေထည့်ပြောတယ်ဒီလိုတွေမဟုတ်တရားနာဓမ္မဟုတ်တရားဟောတယ်ဆိုတော့တုတ်တန်လေးသစ္စာမပိုင်တော့တုတ်တန်ခံရတယ်ဆိုတာကိုသစ္စာမပိုင်တော့တုတ်တန်ခံရတာအဲ့တော့မဟုတ်ဥပနိဒေကဇာလန်းဇကဝုဒ္ဓဇာကြောင့်နေဥသာပေးရတဲ့ဥပနိဒေမဟုတ်ဘူးလေဒီလိုတွေခန္ဓာအပြစ်ပြခန္ဓာမြောင်တင်ပြပေးရတယ်အမှားတွေကိုလည်းပြင်ပေးတယ်အမှန်တွေကိုလည်းတင်ပေးရတယ်အမှားပြင်ပေးတယ်ကဒိဋ္ဌိပြုတ်တရားပေါ့အမှန်တွေတင်ပေးရတာသစ္စာတရားပေါ့ဘုရားဆုံးမဒေသနာတွေနေချုံလိုက်ရင်ဒီနှစ်ချက်ထွက်လာတာပဲအမှားတွေကိုလည်းပြင်ပေးရတယ်အမှန်တွေကိုလည်းတင်ပေးရတယ်အမှားပြင်ပေးတာဒိဋ္ဌိပြုတ်တရားပေါ့အမှန်တင်ပေးတာသစ္စာတရားပေါ့ဒီလိုတွေအဲ့တော့သုတ်တန်တရားတွေဟောပြီးဒီကလားဥပနိဒေကလွတ်ဟိုနည်းနည်းဟိုလွတ်နေကြတာပေါ့လေဒီလိုလေးတွေအဲ့ဒါဘုန်းကြီးဖြူကြွဟောတဲ့ခါကာလတုန်းကတခါကြီးကြောက်ကရှောက်ဘူးတယ်အဲ့တော့ဆရာတော်တဲ့တပါးသောဆရာတော်ဟောတဲ့သုတ်တန်တဲ့နဲ့အရှင်ဘုရားတို့ဟောတဲ့သစ္စာတဲ့ဘယ်လိုခြားနာမှုရှိပါသလဲတဲ့တခါကြီးလို့သုတ်တန်တွေကသူများအကြောင်းနားလေရတာလို့ကုသိုလ်ရတာဗောလို့တတ်တာတဲ့ဖြစ်တာဗောလို့သစ္စာတဲ့ကိုเจ้าကိုနားလေရတော့မဲ့ဖို့ရဖို့ကြီးပဲလို့တော့မဲ့ဖို့ရတဲ့တရားကတစ်မျိုးကုသိုလ်ရတာတရားတစ်မျိုးတခါကြီးကြိုက်တာရွေးယူဗောလို့သူတို့ပြောလိုက်ရတယ်အဲ့တော့ကိုเจ้าကိုနားလေဖို့ရင်သစ္စာတဲ့နာကြပါမှကုသိုလ်ရရင်သုတ်တန်တရားနာကြပါမှနာလို့ကောင်းတယ်ဗောပေါ်ပေါ်ရတွေဝိဇာတွေရွတ်လိုက်ဖားလိုက်နဲ့အတန်နေတန်တာလေးမသိမသာအတန်နေတန်တာဟောကြတော့နာလို့ကောင်းတယ်ဗောနာလို့လည်းမညီဘူးဗောတတ်တာတရားတအားဖြစ်တယ်ဗောကုသိုလ်ရတယ်ဗောဒီလိုတွေသို့သောမဲ့ဖို့ရဖို့သစ္စာတရားနာပါမှသစ္စာတရားမှလွေကျွတ်တောင်းဝင်တဲ့တရားအခြားမရှိဒီလိုတွေအောက်မိတ်တာပါပြောကြအောင်မယ်နော်ပြောကြတယ်ကုံနာမဟုတ်ဘူးဒါမို့ဘုန်းကြီးကကိုယ်နဲ့နှိုက်နိုင်ပြီတကားလားကျေးဇူးရင်ဆရာတော်ဘုရားကြီးများတခါလေစိတ်သက်ကြရပကြီးဖြစ်အယုတ်ဖြစ်တဲ့ကဲသို့ပေါ့လေအမတန်ကျွမ်းကျင်တဲ့ဟိုပကြီးဆရာပကြီးတက်သူဟိုဆရာကြီးလိုဖြစ်နေတာပေါ့စိတ်သက်ကြအယုတ်ထင်မိတဲ့ကဲသို့ဆရာတော်ဘုရားကဆရာတော်ဘုရားကြီးဘယ်သာကထွက်နေသလားတရားကြီးတယ်ပဲသူ့ရဲ့ကြီးကျယ်တဲ့ဘုရားဆိုရင်ဘာပြောတယ်လို့တော့မလဲပေါ့ဥပမာလဲကြိုက်တဲ့ဥပမာပြောတရားနဲ့တခုမှမလို့ဘူးကိုသိကြလေကိုညာရောက်တဲ့လောက်ကလေးတော့မှတော်တော်ဥပမာတွေဟိုညာနဲ့မှတော်တော်ပေါ်လာတယ်ဒီလိုတွေပြောကြဆိုတွေများလာတယ်ဒီလိုတွေဟိုဟာလေးထည့်ပြောဒီဟာလေးပဲသိသိတာလေးပြောရင်ပြောနေတရားတခါတည်းပျောက်မတော့မနေ့တခါတည်းပြန်ထိမ့်ပြီးတော့မှလူရင်းကိုပါအောင်လို့ပြန်ပြီးတော့မှရှင်းရတယ်တဲ့ခန္ဓာဖြစ်တဲ့လို့အမြဲတည်းသဝိုင်းဒေသနာအာယုံစိုက်ပေးကြပါအောင်အဝိဇ္ဇာဆိုတာဘာမသိတဲ့တရားတွေလေဟုတ်တယ်ဟောဒီခန္ဓာ၅ပါးယုံနာတရားယူဥဒနာတသေတတ်တဲ့ဖြစ်တတ်ပြတ်တဲ့ဒုက္ခသစ္စာပါဘလို့မသိကြတာကဝိဇ္ဇာပြည့်သစ္စာမသိကြဝိဇ္ဇာချင်းပါးတွေအာထုဘာလဲပြုပြင်မှုသင်္ကာရအာထုသည်ပြုပြင်မှုသင်္ကာရပါကြောင့်အာထုဘာလဲသစ္စာမသိတဲ့ဝိဇ္ဇာချင်းပြုပြင်မှုသင်္ကာရအာထုသည်ကြောင့်ကျိုးစပါအဝိဇ္ဇာပစ္စယသင်္ခါရအာထုရင်ဘာတွေကျိုးပေးတယ်လဲခန္ဓာ၅ပါးယုံနာတဲ့အကျိုးပေးသည်ခန္ဓာ၅ပါးယုံနာတဲ့အပဲအတွက်ကြောင့်ကျိုးပေးရပါလေ
ပြုပြင်မှုသင်္ခါရအာထုလို့ပြုပြင်မှုသင်္ခါရဘာကြောင့်အာထုပါလိမ့်သစ္စာမသိတဲ့အဝိဇ္ဇာခြင်းပြုပြင်မှုသင်္ခါရအာထုသည်ပြုပြင်မှုသင်္ခါရအာထုခြင်းကြောင့်ခန္ဓာ၅ပါးယုံနာတဲ့အကျိုးပေးသည်ကြောင့်ကျိုး7ပါးအဝိဇ္ဇာပစ္စယသင်္ခါရပစ္စယခန္ဓာ၅ပါးမေကုံးလေးတွေဖြေပါခန္ဓာ၅ပါးယုံနာတဲ့တိတရားပြမကဖန်ဆင်းတာလားအဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတဲ့တကုရှင်တွေကဖန်ဆင်းတာလားအဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတဲ့အလိုလိုပေါ်လာသလားအဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတဲ့ဖြစ်စေတဲ့လက်တဲ့အကြောင်းမှန်သည်ဘယ်သူတွေပါလဲအဝိဇ္ဇာသင်္ခါရသည်ဘာကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်ပါလဲဒါခန္ဓာဖြစ်ကြောင်းအမှန်တည်းတော့ဘာသင်ပါလဲဝိသိကိစ္စသင်သည်တန်တရားသင်သည်ဆက်ပြပါအဝိဇ္ဇာသင်္ခါရကဖြစ်စေတဲ့သင်္ခါသူတော်ဘာတွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ယောက်ျားမိန်းမတွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ပုဂ္ဂိုလ်တ attva တွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ခန္ဓာ၅ပါးယုံနာတဲ့ဓမ္မယောက်ျားမိန်းမပုဂ္ဂိုလ်တ attva ငါသူတော်ဘာပါသလားခန္ဓာဖြစ်ကြဓမ္မပုဂ္ဂိုလ်တ attva ယောက်ျားမိန်းမငါသူတော်ဘာမပါတော့ကြတော့ဗာတိတိပြုတ်သက္ကာတိတိပြုတ်ခန္ဓာဖြစ်ကြောင်းညာရှင်းတော့ဘာသင်ဒီကိစ္စအသင်ဒါဖြင့်ခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြောင်းနားလေရသည်ဘာပြောရဘာသင်နေပါလေသက္ကာတိလည်းပြုတ်တဲ့ဝိသိကိစ္စလည်းသင်နေအကြောင်းနဲ့ကျိုးပဋိသမ္မာတရားခေါ်ရတာကိုဒီနေ့ခန္ဓာဖြစ်ကြောင်းပြည်တော်ပြောကြလို့နော်နောက်ရကျတော့နှစ်ပြင်ကကျတော့ဟိုခန္ဓာဖြစ်ကျိုးပုဂ္ဂိုလ်တ attva မပါတာဥစားပိတော့ဟောရတော့မှာဒါကအဝိဇ္ဇာရဲ့မနေ့ကပြောခဲ့ပြီဟိုအဝိဇ္ဇာရဲ့တဏှာဥပါဒံရဲ့ကံသင်္ခါရရဲ့အကြောင်းချင်း၅ပါးကိုသုံးမျိုးချင်းချုပ်ပြီးတော့ပြောခဲ့ပြီနော်အဲ့ရနေရအကျိုးပေးရတော့၅ပါးခန္ဓာ၅ပါးပေါ့အကျိုးပေးရပါလေခန္ဓာမယ်ဘယ်အစပဲလဲဇာတိမှာစတယ်ဇာတိမှာမွေးလာရင်ဇရာမှာမဝေးရပြီဘူးလားဇာတိမှာနာဝဲမျိုးဆိုမင်းပြင်မဆန်းပြီဘူးလားမရဏမှာနာမဆုံးပြီဘူးလားမင်းကဒါလေးရှင်းခဲ့တာနော်အဲ့တော့ဟိုအတ္တညတဗြဟ္မာကြတော့လေဟိုယုံနာခန္ဓာဖြစ်ကြမှာတဏှာချေလေတာမနေ့ကစရှင်းခဲ့တာနော်အဲ့တော့30ဘုံညာဧကဝဂါရဘုံဆိုအတ္တညတဗြဟ္မာလည်းတခန္ဓာရုပ်ခန္ဓာတခုတည်းရှိတဲ့ဗြဟ္မာဖြစ်နေပြန်တာကိုဟိုအာယုဘဗြဟ္မာကြတော့လေ၄ဘုံရှိတယ်နာမခန္ဓာ၄ပါးပဲရှိတယ်ရုပ်ခန္ဓာမရှိပြန်ဘူးပေါ့ကျန်တဲ့ခန္ဓာကျလို့ကျန်တဲ့26ဘုံကျော်လဲခန္ဓာ၅ပါးအစုံရှိနေကြပြန်ရောဒါတဏှာကောက်ကျစ်ချဲလေထားတာဒီလိုတွေဒါမှတဏှာယောက်ျားလက်သမိုက်ဆိုးဝါးရုံမှာပြုပြင်ရံခါမသူအမျက်ခံတဲ့အ내သဘောသစ္စာနဲ့ဆက်လျှောက်ကြကြအဲ့တော့သမုဒ္ဒသစ္စာရဲ့အ내သဘောဒီမှာဒါလေးပါနော်အဲ့တော့တဏှာယောက်ျားလက်သမိုက်ဆိုးဝါးရုံမှာပြုပြင်ရံခါမသူအမျက်ခံတဲ့သဘောဒီလိုတွေဘယ်လိုပဲဖြစ်ဖြစ်တခန္ဓာတည်းပဲရဲ၄ခန္ဓာတည်းပဲရဲ၅ခန္ဓာပဲပြုတ်ပြည်စုံရနေလူရင်းအိုနာသေးပဲတဲ့တဏှာဒီအိုနာသေးတွေကဘယ်တော့မှအထွက်မခံဘူးတို့အဝိဇ္ဇာကဟိုအိုနာသေးဝဲဩကတံ္ဍရာထဲမှာတွန်းထဲလိုက်တော့မှန်တယ်သို့သောဒီဝဲဩကတွေကထွက်မဖြစ်အောင်မထွက်ချင်အောင်ဟုတ်လားနီးမျိုးဆိုကောက်ကြည့်ပြီးကလှည့်သားတာကတော့တဏှာပဲတော့ဘုရားကိုယ်တော်မြတ်တဏှာလှည့်သားတာမင်းတို့ရိတ်သားမြင်နိဗ္ဗာန်ရောက်ပါသွားတယ်ဒါဘုရားလည်းဟောတာနော်တော့ဘုရားပြိကာလမှာဟိုဘုန်းကြီးတို့အနေကစားတင်းစုံနေဆိုတာတဏှာကိုအောင်တော်မူလို့အောင်မှန်ပေးတာဟဲ့တဏှာယောက်ျားလက်သမတန်တရာနဲ့မြခန္ဓာအိမ်နေပြီးဆောက်လာတာမင်းလက်ချက်ကငါအမှန်သိတဲ့ငါမင်းကိုခုဖြည့်ဆည်းပြီးပြီတဲ့မင်းနောက်တစ်ဖက်ငါ့ကိုအသိခန္ဓာအိမ်တခုတိဆောက်ပဲဘယ်တော့မှမအောင်မီတော့နဲ့ဘုရားကတဏှာအောင်လို့အောင်မှန်ပေးကျင်းသွားတော်မူတာဒီလိုဒီတဏှာတစ်လုံးနဲ့လားဆိုတော့အကုန်ပါသွားပြီပေါ့တော်တော်ဝိသလည်းမကြံရဘူးနောက်လည်းဟိုလေကိလေသာ10ပါး14ပါး1500ကိလေသာအကုန်ပါသွားသည်သို့သောခေါင်းဆောင်ကိုဘုရားကိုယ်တော်မြတ်လက်ညှိုးထုတ်ပြီးကျင်းသွားတော်မူသည်ဒါကိုအနေကစားတင်းလို့ခေါ်သည်သလုံးမိတ်ဒါပါဒါမို့ယုံနာခန္ဓာဖြစ်ကြောင်းမှာတဏှာချဲလေသည်ဒီအပညာကဗြဟ္မာကြတဲ့သူကဘာခန္ဓာကိုမလို့ခြင်းနာခန္ဓာအပြစ်မြင်တာကိုရုပ်ခန္ဓာကိုသူကအချစ်ဝင်တာကိုဒီလိုဒီအဲ့တော့ဟိုတက်မဲ့ဒီနာခန္ဓာအခိုင်အမာနာတိုက်တွန်းတယ်လို့ရုပ်ခန္ဓာကြီးအမှုတော်ထားရတဲ့အတွက်တက်မဲ့ဒုက္ခရောက်နေတာတဲ့အဲ့တော့အခိုင်အမာနာနဲ့ဥသာကွဲပြီးကလားဘာမှပူဇာရင်ကြောက်ကြရင်တောက်တာရင်မရှိတဲ့အဖျားကတည်းရုပ်တက်နေလဲဘယ်လောက်ချမ်းသာမလဲတဲ့ဘယ်သူကခောက်ကျဲဒါပေမဲ့သူကဘယ်ခန္ဓာမလို့ခြင်း
Bekana Ologen Hirama Tana Aloja, Dijuba Bunyabi Denkara, Pujuba Bunyabi Dekaraga, Tumluyan, Nakana Liva Peja, Tuluna Yukana do a Disavia Babola, Adina Darren, Namajin, Sweden Dojolu, Shunyo di Turugo, Todo Una di Babe. The Luri, Edo, Dia Mahakakawa, Maya Bilu, Lupi Lua Bianchala Dharma, Lugama Piabu, Tuguri Ahe Bogo, Nyankina Bogo, Turula Piare. Nadaga Ayuba Bamajaro, or Yokana Mashi, Nakana Levashi Nibiano, Tuja Yogo Bimine, Nango de Chiwan Nibiane. The Luri, Di Atera Yokana Shinelu, Obla, Yoga Mugo, Agono, Ongula, and a Doka Yaunidare. Di Nankana Aterashi that Mumo Bude. Ero yoga mizo akon lakhanda de ero nitse de di athera shi yukhan lai no uda kwe bi ka la athera ma shi be yoga taku ma maka ma yauk ne ma nitse ne athera ma shi nakhana liba ne tet ne ne blau chanda ma le de bdu ka kauk ji be du ka be khana ma lo chin be khana ko lo chin di de ma anizavi tenkhara tu mlo ne yukhana be ja tu lo ne nakhana liba de ti tauk pe ya ba bo la Ayuba Lewan Yomajan Namen Durogo, Mamian Banalo, Mamma Nanan Jobabeno, Pamashi Amdu, and Nayan Luciam Dubabu. The Ludi, how come you do Jaro? Jonah, so Yam Nejabula. Eh, then not neither the Luyajara, Tanaga, Jogo and Nither, Naule, maybe Yahu. The Ludi, you go Nither of Yugo, Yogamudo, Obla, a go inside Niaula. Now the god, Kubo Dwaraga Pelarole. The Kuma dinner for Yarimatrababu, a cold Adubari debe. The Luri, Gini Baudo, Jing about the Nakon about the Bazaar about the Merun about the Nan about the Luri, at a Cuba Dwaraga Pelina, a cold Aduba debe. The Luri told the Lugumabu, Sejo Lumabibu, Nana Dulamabu, but that's Lamabibu. The Golum had told them Sejo Lamabibu. The Luri, Ero, Dikanala, Naha, Sita, Mashul Omitava, Damo, Piagora Magiga. Yokana baby, Nakana baby, Negula Bida, Negula Mada, Horeka Jado, Ola Kana Yada, Yoga Yada, Anare Yada, Dure. Though Nyanjida Bogo, Chanla Bidala, Lumaido Melone, oh, Lumaigo Chanla, Nyanjida Bogo, Melone G, Kana Yayan, Kana Yada Jinga, Bedimi, Lady Begrima, Jamare Chimichu. The Luri, Kanayara Majamabu, Ta, Nagula Bida, Nagula Bada, Neba, Padapia, Horamura. The Luri, Erocamedua, Yokano Chin Japanle, Yoga Milton, Insani Abano. Cuba Dwara, Matin de them, Poyade, Aduba de Traniano. Oh, Jota Bidia, Aduba, Jota Bidia. No, not got Nandra Bidia, Kilida, Nino, the Dadia, Pema, the Dadia, Senya, the Dadia, Lounge, the Dadia. The Rogan Gomingo, you may be a young Chedida Dedia. He in Nangajan and Bidoni. A call to Rogan of Chichina Rababe. The Rogan Dakan Shido de, the Rogan Diabo said the name Lion Naja Atunia Rababe. Dodo, Pabilo, the Rogan Bani, a young Ninja, the Miao Jadi. Kilida, now judging Halo. Eric Kilida, now Jed, the Rogan Pico Majon, now Jed, a Mimidan, now Jed, Kilida, Vegadre, Nankanaga. Come here with Dune, Nankana today. The Luri, good, do the one needed, Nakana, Kilida, I get it, I go down on Piatti Piene. The Luri, Camaro, Melodia Mia Gemene, Pedu Shabu, Sharp women, oh, Lujina Yana, Danali, I did not Kilida, Nankana, Twala. The Luri, Doba Kilida, Twala, Caro, Pia, Loya, Pua, Jana, Tia, Pemagomino. Kayakana Yimeniabu, what the Gana Tola Sola, Agu Pablo Care, the Rigo Dilu, Monogana Jandila, Unodu Chaulo, the Luri, Demet Pemamu de Dube, then I love a Kidagabe, I love a Kidida, Begad, Nakanagatre. Hobla, Ludenga, Semebi, Tuarenga, Macho. Hobla, Pitanga, Mate, Eruchagajale, oh, Majimina, Di Majimina, who say them, Diademia, or Dola Kidaka Pitniano, I Dola Kidida, Begatre, Nakanagatre. The Luri, Kana, my Doga did a Mabia Kanalu, Mashibu, Jokana, Medida Media, Ola, Mula, Ulana, like the Pila, Kring out on your lot, Pipia Janedi. Nankana Medida Media, great thing of Pipia Janedi. Doga did a Kana, Doga did a Mimi Bidani Bagane,
Tenigo Tenigan, Yamyas of the Kama Tomajimide, or Mohakidida, Pegatwe, Nankanagatwe, to go a Jume, a Jujo, or Billy that a Mumira Nankana, the Lodi, Kuba Dora Amawaga, oh, the Medida, Mapoya, the other Trinidad, Yokana, the Lodi, Damaria Bondurogonda, Shugule, a Bimian Nomure, Nangule, a Bimian Nomure, Shugule, Melojan Dobu, Nangule, Manida Dobu, the Lodi, Damo Yana, Yana Pitin, the Tenede, Kana, Yenu, Yanga, Udon Borders away. The Lodi, Eriana Buddha, the Luquara, Buddha, Yukana, Maquena, Nankana, Mabianai, Go Maquena, Maquado, they are yet Tolia Banla, Bo, to be Jonango Chini Jado Canadima, Ubigo Chiamiahula, Ubigo Chino, Ubiga Nizanira, Nabiu La Chiamiahula, Jonah Chitan and Nabijan and Dubeli, Ola, Abochi and Drink like Chibida Piama Bo. The Lodi, Damokana Yiga. Di Kanaga Tedrabo, Di Una Diria Gonda Diribo, Davoka Gona Drana Boguri, Agoneji, Ugoneji, Nagoneji, Degoneji, the Lodi, Kanauchin, a Diuchet and a Dure, Go a Diuchin, a Diga Canadu, Labor, Boring, Hula, Tapianida, the Lodi, Pianama, Kana Machido, Kana Machido, Una di Machido, Una di Machido, Mumna with their neighbor, Java, Bo. The Lodi, Maru, Babilo, the Una de Machie, Liban, Yauchima, the Babilo Miana, they were Una de Uchite, Hola, Ata Mamagonia, they were good. The Ludo Bautaba, Tre, Jota Bidela Aduba, the Yogo Chin, Aduba and Navano Mabido Babu. The Lodi, Dame, Aduba, the Dunan Turtle, Yokana, Dudua Narule, Jetreshi, Damamian. A Juma, a Joyo, kill it that a movement, Nakana, Dudua Nele, Yiduna Damashi. The car table is the Chamadano. And otherwise, didn't tell you can Dudua Nele, Jetreshi Damamian. A Juma, a Joyo, a Chini, over a kill it that a movement, Nakana, Dudua Nele, Yiduna Damashi. The Ludi, Damo, Yokana, Nakana, Turagon Langa, Pekandama, Melojin, New Yambo, Adora, Wibadana. The Lodi, Damo, the Magriga, Droga, Shuk Kanda, Nankana, Kananga, Meloye, Yomo Nigurenya, or Yomo Nigurenya, or Hodemama, the Magriga. The Yonakana, Abimi, Yomo Nigurenya, or Honema, the Magriga, Pure the Abba, Yida Mother shall be on the Philippine Emele. The Lodi, Ero, go pit in a deck and Yida Mother of Hunum Sulubo. The Lodi, Ero. Jomale, a bit, she there. Hola, Adubadina, Navano kind of a beer. Nankanale, Juma, Joyo Chini, Killy that a mummy a beer. The Lome Dava, Dambo, Adubadi didn't turn it there. Jokana do what nearly. Jet the day she damn. Killy that mummy the man, Nankana do what nearly, Jimia Damshi. The Lome Dava, the Baba Javala. Eh, Dabe. To the Gonu, Dima, Tugri Kana, Yorababe. Todo, Jona Kanaga, Lola, Bomashi Babu. A Yoda Bitiale, the Ukajira, Obla Abdua, the 220 Yokana. The Lodi, Ero, Nakana, the Gilita, the Tunu Mumio, Nakana. The Lodi, Kulu Unita, Tugri Kana, Tugri Kana Babe. Double Lubima and Name Yedile, Obla Kidida, Kauji Chebe. A Belibama and Name Yedile, Kidida, Kauji Chebabe. The Lomi Dava, Damedicana Goidi. Lugin is in a Galabano, Una de Yamabe. Medina, Mepoe, turn the Yukana land, Makomagani, and Jedrishi Damamimabu. A Juma, Joyo Kitty that a women there, Nankana, Makomquana, Jimia Damishibabu. The Lomi Taba, Mingomi Yavala. Damien Lukanaga Badeza, Madigaraga, Lujinaga, Yan Judagaraga. Young Judagaraga, Gandenkara, Gamaboda, Dekara, Baumyarabi, Gandenkara, Jubiga, Lucana, Drinaga, Una de Duga, Dida, Tapunya tap the Ukabia, and the Yukana Nakana. Sara the Logico Mebiababu, Kanangaba, a Bimiumabe, Una de Melodia Kanava, Miumabe, or Nakana Badeza, Madigaraga, Lujinaga, Young Judaraga. Gandengara, Gudo Dengara, Jubiga, Nakana, Drinaga, Una de Duga,
Ona the Magina Kana Manda, Piagormia, Tugadiza, Horomudi, the Ludi, Taruga, Jama Kanagala, Badiza, Madigaraga, Lujingaraga, oh, la Jubina, Jamakan, Yang Judaraga, Gandenkara, Jubiga, Jamakana, Drina, Una de Dugadiza, the Lomitava, Da, Tugurikana, and Papa Lion, Tanadi, Lujina, Pine. Ola una de wo ogari picha nedi teluri damungaruna igaba tana ozodi tanazia manida phuja sayadi bhuno marabura ma yahan phit kha da donga mene owara tet de kha jaro di kha le de amye jwa pha da ko ngaro ne ya igaba tana ozodi tanazia manida phuja sayadi yadi uza chitu ba swon khwa twa ya ni na le mene dai owara tet de jwa ra teluri dam tana da to Talokalung, Tanabi, the Chutala. The Ludi, Edo Igris Rebel Tana, Lao Kanibe, but if it is both to the Bowl Tana Lao Kame, the usually Jamil Tana Lao Kame, the Ludi Aria, the Yama Lui, Tana Abimine, Nyamia the Shia Gogo Chamaji, the Ludi, Damo Gogo, Macon Judy, you to be there. Titana the Mudero, Abimia Gama Mamadira, eh. No Buddhism and Dalupia, Horomodi. Though Lupi, Nabi, Mapi, Akolu, Anda, the Ludi, Ludi, Nabi, Mabi, Akolu, Bala, Akolu, Omadaga, the Ludi, Edotisa did a luma, I'm do the one, I'm do the both, Anda pick up a lodomele, Bala pick up a lodomele, Omadaga pick up a lodomele. Don't let the Buddha, you rip your Vaja, the Boma, don't let the Bono Kodi. To be my Laja, to the only Amto Bowden, Ludo Utabo, Ludo Utah, Amia, the Nabi Tablet, Utah Yami, there might be the Utah Yamabi, a Yudi, well, Levi got a Pio Baja and no Tandara Kodi, Lomit Haba, Yuba Wajabado, Yuba Wajabado, Obola, Tabi, Tandara Akanu, Piagoro Magiga, D, a mean silly, a Mochan Hagarau, Tatana Kodi. Through Tarava, Ketaga Camaro, to the Tugri Kana, the Patebra, Tanaga, Lujin Lujare, Canary, Lujin and Una Babe, the Luba Bautava, Ke a Belable Naro Canajaro, Tanaga, David Demuna, Kaujiamino, Ayo Kene, Pogura Makena Ula, Kenaga, Dana, Kenaga, Tago Kana, Kenaga, Dana. Taman Kana, DJ Kanala, Sutherland Kana, Hola, Sutherland Kana, Ubaran, no Kinlona Kana, Ubarana Kana, Lomitava, Kinlona Kana, Ubarana Kana, Payana, Makino Kana, Ubarana Kana, Lomitava, the Lokina Kana, the Lokinona Kana, you, to me, yes, out to that Babala, Babilo Majai, Kinlolo, Hola, do not go no this to Rajai Bamala. Babilo Majai, Kinolo, do not go me or Rajai Bamala. Babilo Majai. The low Kinona can you do look out the Majadebo, a bay out of Giant Jaboli, do out the Majadebo, Luigi to do the Jiminapidebo, a Luigi to do the Jimina, I talk Camaro, since I will call no, Piago to make you Hoja so Maraga. Over there, loot a thing, not a thing, the loot not a two good plan out a shadow, a Columbe to the Luigi to Anjuda Lily, a beba, Borarimia Lily. Lujin to Anjuda, a beba, Borarimia Lily. Come here, Lujin to my soul in La Jara. Puno, Lujin to my soul, did that be Hobenera? Oh, my yogi, Lujin to Anjuda, a beba, upon me, the Jopapa Yeha. Not done no sweat to get them up Alaha. That the share. Lujin to my soul, with this other pig Hobenera, that the share. Now, to the Gonium, but do my soul with this other pig Hobenera. The Piazzo Mamagena, Tana and Kagala, Ma, Lujin to Anjuda, a camo, to the Goni to Anjuda, a car. Over mean thought of a Malator of Juda Mabo, the Luloma, mean of Berga Bay on Juna, Nara Bamula, a Berga Bay of Juda Mabo, the Luloma, the Rondiama, Piayama, Camara, to Dine in a Dine in Juda Maba, Ducatina, Alcatino Dumaba, Kilida Camo, I only piano, Kilida Tanariva, Poitido Mabo. Kilida Danari Boati, the Una de Asameda Lily, Kilida Danari, Pona de Una de Asameda Lily, the Luri, Kuna Piambega, good at Davaro, or Manalu Machude, Todariga Labiano,
Yoda Nilo, Doda Nede Jaja Damba. The Luri, Kuku, Palo Lumamadira, put in the body. Lomidaba, Damo to the wrong the other guy. Looking at Lobam, looking at Loba, Ta Joshi low. Put into the power that did have into the wrong the animal after Bravo, I was doing. People the power, Papa the Remedy Mano, Begili that Duma, maybe Meshan and the Buddha know the Buddha in the city, Papa the me, Macon and the Remedy Mulai, Macon de Bamamula the Buddha Henry. The Luri, the Turondia, Ataway, Tidonliara, Luzoliara, Holiada, Biolera, Somaliara, Maduro B, Maduro Lumaniara, Wana Balayara. What is the Kale, which are your navy, no? Wajana and the City Bonavi, the Dichuda to be in Rajan Lavi. The Luri, Horuma Junda Mala, who Yama Guga last the last of the state Judula, Amali, when Lamaga, the town, they have the towns away, Da Horunga, who Nina said, Aushidavi, no? The Luri, a Kusu in Kamaru, Yamu Jida, Kanoidama, Benchi Binoma. Oh, Medicana Basu, the Guga, Juilu, no? The Bimpu Vane, Elo Amali, Lemadiga, Domin and the Gudinane, Namusia Gauling, da, Jida. Pudubi, do not go in your can not only but through Namtown, talk Machila Showman, Tolema. Kuda Gua Pop Bibloma. A Yulu, Tom Jordan, Turu Sura, Gunale, Alamo. The Luri, oh, Macondavia, Mudo Lajara, Mudo Lajara. Tamu Buduzina, a Chausia, Condume. Buduzina, Chausia, Condume. The Luri, Ero, Buduzin, a pity, Bjorn, Louis, of Vienna, no? Oh, Shopper, they would appear that the Lumbia Malara. Hola, show my letter, I pity him, Sone. Shopper, they would appear with Pimaya, Kilidam, Kodanama, Jamajan, Wivanji, Belunimele. A do webo, come and park it that Mamma Paya de Bully. Mabaya little Pimama bo. Don't, my people have what, Machibura, Conada, Communal, Macabudra. Macondra, Maconian, Macamuda Harry. Tina demo Yamaka, Puno Buddha Piare, Piade to the Pima Buddha Bogore. Kilomidaba, Tinamana may make the Ludia, Mapia, Madomida, Tasso like that. A Kaya Masone. Cinemana may me you Piago Suzere, Juma Suzere Kidam, Kotana, Jumajan, Jamajan, Wibanji. A Turube, a Turube. Puru the Griama, no Majuda, and in the Google, Pama Modu, Omida. Obra, Pama Modebu, go, Pama Modera, hold that in I bogo, Guyanari, same as you. The Luda Wabotava, Tamek, Ajija Kana Ubaran, Switzerland Kana Ubaran, Kinon Kana, Ubaran Kana, the Lau Kinon Kana, you do out do Majadebu, a bay out of Jan Jaboli. Hola, Louis to do Jimmy Apidebo, go to Agu, Machanam, or Pujaraga, Kamaboa. The Luri, Sinaji Maro. Me Mudali to Condorian, not the baby with my Biojamala Biojamala. Mudama ba, Linga Machore, no? Linga Choma Chorum, a belly but a chopama. The Luri, Ero, ne, a Bayajaru, or Mudapio Lazaro, Pelmala, that's how we need it. Obala, Sauni, a Bayal Nejara, or a Diadon, Sharepo, Sharepo, Boga Sha, Madiadon, Sharepo, Pura Bogamia. Tikijima Jab, no Jaxar, Givono. Puru de Matima Bio, Matoma Diari, Lola, a duale, Polagari. Ola, see what on my two Jabi, no? Not a caponum, and one Bama Majau, think was it, Kujida, think what you to see it. Amari Grigara, she told me Jara, oh, Conganella, Congan Remisu, Milan Catabole, Ola, a believer, Unadero, a bear canavia, Dudicana, bear canave, Unadero, like me said in Mabe. The Luri, Tama Duka de Gadu Gadama, Neduka Gida Duka Mashibabu, Arab Jadi Duka Lukadi. Duja Uduka de Metajau, no? Jadi Duka, I'm done Hijadi. A withy to the deep was in a Jidan, Inga Donja de Bidul with you, Kora. The Luri, Ero Yaushida, Medu, Medu, a Jala Dadomashi at the Mu. Oh, why did out of my Monia de Tau de Tabi de Gadu, Monia the Momo Mabe. Momo de town leader, a Jala Jadom Hivo. Udi my young Nedu, a Jala Jadom Hivo, so that in the chair. Now, a million, a Jala Jadom machine debut. The within the Edima, Benero, a million, Yabu, Joda machine. I chatted out the machine. The Ludi, Naduga, Kayada, Neduga, a Jala Jadom machine debut.
The second about the table, Tabunga, that Machi, the Inga Doni, the Pizonero, with the Kola, Romitawa. Ero, the Lord took up Jadi took a Gijere, Nia, Pedua Pichara, the Naga Pichara, Pelo de Pichara, Kenon Pichara, the Luri, they Makenya, Busy Makenya, Kena Bapi, Babi, and Nebe Yamabo. A bedugan in the team at Lubioni, the Lubio Mabe. The Luri, Dama Duka, the God, the Godama, a beduka, Gita Tamaji. No, Dodabama, a Peliba Duka, I mean by God, a Boguru, Dodabalo Kodi. Pudu the Duka, a Peliba Duka, Timatina Boguru, Pudu the Locodi. A Peliba Duka, Timatino, a Peliban, the Deganshing on the Jajara, Bo. A baby is on Dum Lujadida, Bo, a baby, we only pick up a Lujadida, Bo. The Luri, Dodabama, the Chagiti, the Bama, Ben, and Nebu. A Peliba Duka, I mean by God, my lady. The Luri, come here to Budu the Nigeria, a bed Duka with my Duka, Timatina Boguri. Don't who no time of Digo, she was go, say, was said, was sent of 100 of Babra, the African Chimney, Kagalanga. Oh, Mida Yevo, the Pama Matibabu, Madilu, the Gatra Arabo. Diana, the Atu Gally had a totally John Haride. Tandre Jolu, Diana, Diatuana, the thought, Diatu Yanare. To a jaded Tandrabi, Lagade, Jinsai Majahure. Amuli to get the egg on the duty. Ha! Lori. Ero, oh, Mayaja Lucy, Mayadra, Beluide, good, Asadia Maga, Konga, Jibida. O Yama Medragam, oh, Yazina Sagilar, Diamopidama, Piapidama. Belugian Simelebo. Don't Madiro, Majahubo, Tiro Jawarabo. The Luri, Ero. Jadapi Lagade, go use him a Majahure. The Luri, Pono Doyon Lala look Abijada, who said Nainaga, you are the Galili. Ponya dear to do the Ahon and Yagan the Coledo. I the Galiloga, I hate it, Yampado Miaulade. Only to get the egg of the building, no? The Luri, eh, me out of Sanji the college, Oleade. The Luri, Damo, a believer, Ola, Tado meeting there, Macon and Nia. A believer to go, Piaga Maco, Mahon and Dukari. Thought about a believer took out, I mean by God a Boguru, thought about Lucodi. A believer took out Gudoma, took out Timatin the Boguru than Lucodi. The Luri, Kamajidua, a penny Pechalu, Jauchima Jaujara. To build a Pongo, Yauchima Young Papa. Yabanale, Tiwa Tigo Sambo Yi, Nago, Nago Kanami, Kupita Malo. The Luri go, Ero, Tariga Bama, Yamia, Galika Lazagari. They may do Yabane, Takana Pidin and Yibelu Yababu. That David Yana, the Piashi go to Meji, Mina de Hotaraba, Jan Hoda, Mama Hoda, Taluma Mababu. The Lomidava, there Betty will not Kanaga Badiza, Medidaga, Kenaga, Yao Judaraga, Abu Nabi Denkara, Abu Nabi Denkara, Ola, Jubiga, Belly will not Kana. Obla, Jinsana una de Duga, I believe una de Duga, Deza, Ningo Minavala, the Hanabi de Tumadula, Vedicana Gidi, Ola, Lujinanole, una de Yabove, Kenanole, a believer Yaujamave, they Kenule Macau, Abilo Macau, a believer Yaujarali, Lujinule Medo, Babilo Medo, una de Yalulu, the Luri, the Boga Baujabala, the Danagauja Yami Yavaro. The Naga Kano King Cabral, a believer Bichanidi. Kano Lujin Camirole, Lulima, Lima de Yon Rugger, and Lujin Camirama, Una de Toga Bedi, Una de Doga do Dedi. A King Camirol, a believer Nemon Dedi. Lomitava, the Kanala of Bimala, Chamaji. The Kanaji, the Bianco Java, Kenyanole, a believer, Lujinala, Una de. See this was Champion, no? These are them a city Machivu. Una de Bolon Hoda, these are there. Sitting Bolon Hoda, Dodandia, Ala Shimja Bibi. The Ludi, the Kana, Kenyanole, a believer, Lujinala, Una de. The Kinule Magona Kana, Pabilo Kino Magao. A believer Yalolo, Lujinule Medo, Babilo Medo. Eh, the Ludababa Padi, Chima Chinabala. Let the Rogonda, Kana Makina Yambo, Adoda, Rogondia. Kana Malujina Yambo, Adoda, Rogondia. The Ludi, Kana Makino, a believer, the Ganjam Yamabo. Kana Malujina Yambo, Una de Ludan Yamabo. The Ludi, W. Mado, the Babilo, a believer, Methano Mujadi, Kenneth Adaga, Magonia de Lu.
နင်ဘယ်လေးပါရောက်ကြလို့နင်ခန္ဓာတော့ခင်းနေသလားလို့မေးရင်ခင်ဗျားတို့ကခန္ဓာခင်တာကိုယ့်ကိုအခြေဆုံးနေပဲကိလေသာနဲ့ချင်းနေကြတာကိလေသာနဲ့ချင်းလေးလေးနေမုံလေးလေးအပယ်လေးပါမှနေမုံလေးလေးကိလေသာနဲ့ချင်းလေးအပယ်လေးပါမှနေမုံလေးလေးသူတော်ကောင်းချင်းကလေးပြောင်းချပေးကြပါသူတော်ကောင်းလာလို့ကိုယ့်ကိုသူတော်ကောင်းချင်းဖြစ်ကြတာသူတို့ချစ်တဲ့ခန္ဓာကြီးအပယ်လေးပါသာပြောပြစ်တဲ့ကမထားခြင်းလို့သူတော်ကောင်းတရားနဲ့အာထုပ်ပြီးကလာပြုပြနေတာလုံးမိတ်ထားပါဒါမှခန္ဓာချစ်ပုံချင်းနေလေကိလေသာနဲ့ချစ်တော့နေမုံဖို့ပဲသူတော်ကောင်းချင်းနဲ့ချစ်ကြမှာကကေတရာရောက်သည်ဒီလိုနားလဲတပါကိလေသာနဲ့ချစ်နေကိုယ့်ကိုချစ်ရမြောင်200ရောက်သည်သူတော်ကောင်းချစ်ရရောမှချစ်ရရောက်သည်ရှင်းဟောရှင်းကြပါလားပေါင်းလဲကြအောင်နော်ဒါပေမဲ့အဝိဇ္ဇာဆိုရင်တဏှာဥပါဒံကပါပြီးသားဒီဘာဖြစ်လို့အဝိဇ္ဇာတဏှာအဝိဇ္ဇာနဲ့သင်္ခါရနှလုံးနဲ့ပြတယ်ဒီမှာချုံထားလို့ချုံထားနဲ့ဟိုပြထားတာပဲကွာသည်မြင်မမြင်ကြပါလားဒါခင်ဗျားတို့ခန္ဓာဖြစ်တဲ့အကုန်ပြီးသုံးသွားပြီနော်ဒါပေမဲ့ခန္ဓာမှသမျှလူခန္ဓာနတ်ခန္ဓာဗြဟ္မခန္ဓာဘယ်လိုဘုံသောခန္ဓာကဘာသေးစားမသိတာကရအောင်ကြိုးစားတာကကာသင်္ခါရသင်္ခါရတလုံးပြောလေရသည်ချုပ်ထားပြီလေဟုတ်ပါလားခန္ဓာမှန်ကိုဖြစ်တတ်ပြတဲ့ဩရဏတာတည်တဲ့ဒုက္ခသစ္စာဘာလို့မသိကြတာကရအောင်ကြိုးစားတာကသင်္ခါရအကျိုးပေးကခန္ဓာဟုတ်ပါလားအတွင်းသားကဒုက္ခသစ္စာနဲ့အဝိဇ္ဇာပိစယသင်္ခါရပိစယခန္ဓာ၅ပါးချုပ်ပြီးသွားပါပြီနော်ဒီပြင်ဒီအဝိဇ္ဇာကအဝိဇ္ဇာသင်္ခါရလုပ်ပြီးလို့ရတဲ့ခန္ဓာကြီးတွေမှာဘာတွေကြီးဩနာတိတွေကြီးဘာတွေကြီးဩနာတိချုပ်လာတော့မွေတာကဇာတိနေတာကသရာပြာတိသိတာကသုတိတဘောတခန္ဓာပဲပြောပါဆိုရင်မွေရနေတဲ့သိတယ်တခန္ဓာခန္ဓာပဲပြောပါဆိုရင်ခုကဒီပဲမဲ့ဟုတ်ပါလားဖြစ်ဒီပြဲပဲသို့တော်နေဘဝမရသေးဘဝသိရပြီသားနေဘဝသိဘဝတော့ဘုန်းကြီးပြတဲ့အယောင်လေးတွေကိုဂိစိုက်ကြည့်နော်ဒီမှာအဝိဇ္ဇာသင်္ခါရသမုဒယသစ္စာဟုတ်လားဒီကရတဲ့ခန္ဓာရဒုက္ခသစ္စာသမုဒယကြောင့်ဒုက္ခရောက်သည်သမုဒယကြောင့်ဒုက္ခရောက်သည်ဒီလိုမိတ်ထားပါဒီပေသမုဒယပေးတဲ့ဒုက္ခကိုအဲ့ဒုက္ခဘယ်မှာရှိခန္ဓာမှာရှိခမဲကြီးတို့ဘယ်သူနဲ့အတူနေအဲ့ဒီအတူတဲ့ခန္ဓာဒီတိုက်ခမဲလက်ပိုက်ကြည့်နေမလားသူတော်ကောင်းညာချူပွားရမလားဒီလိုသဘောပေါက်ထားပါဒါပေမဲ့ဒီအလုပ်ကိုအထုတ်သိလို့ဘုရားကိုယ်တော်မြတ်တာနာမွေထားကြပါပြီတဲ့ရှုရမှာတော့ခန္ဓာတွေ့ရမှာတော့ဖြစ်ဖြစ်တဲ့ခန္ဓာသောခန္ဓာပြောနေဖြစ်ဖြစ်ရှုတဲ့ဉာဏ်ကမဲ့ဖြစ်ပြကဘာသစ္စာရှုတဲ့ဉာဏ်ကဘာသစ္စာတဲ့ကိုယ်အသေးကိုအရှင်းနဲ့ရှုတာဝိပဿနာကိုယ်ခန္ဓာကဆက်မြတဲ့ဒလဇာတက်နဲ့တခဏအသေးလေးတွေကိုမြင်သားကြောင်မြင်ပါအောင်အထောတာဝိပဿနာကိုယ်ခန္ဓာကဆက်မြတဲ့ဒလဇာတက်နဲ့တခဏအသေးလေးတွေကိုမြင်သားကြောင်မြင်ပါအောင်အထောတာဝိပဿနာတော့တိမင်းနဲ့စိတ်ခင်ရတဲ့အခါမှာညံလဲနဲ့တောင်းနေတောင်အထုတာပါမှာတိမင်းကအာကောင်းပြီသားဟာကျူလေးဆရာမိုင်ကောက်ဘူးနော်အာကောင်းပြီသားဒီမှာရင်ဆိုင်မဲ့ညံကရှုနာရှိုက်ကုန်းလို့ဘိန်းသားလေးလိုဖြစ်နေမဲ့တွင်ညံသမားကအောင်မွေးရတော့တိမင်းကအောင်မခံသွားမှာလားခင်ဗျားတို့တောင်းအောင်ရအောင်လေးလူမြင်ကောင်းသူမြင်ကောင်းလေးဝိจิတန်းကြီးလေးတော့ရင်ပြည်လေးတော့အထုထားအောင်တော့တိမင်းကိုမနိုင်နိုင်တော့ဘူးသေပေါက်သေးရရောက်လို့သေတော့တဲ့ဝေဒနာတစ်ချက်ဆောင်းတယ်လာရင်ဒီအတော်သစ်တာမညာအထုတော့ညာလဲပျောက်ပြတ်သွားမယ်နော်ဟုတ်လားအထုလေဒီချိန်မှာအထုပါလားဆိုတော့အထုလို့မရဘူးဒီလိုလာမှာအဲ့ကြတော့ကိုရှုံးပြရတော့ကိုလို့ရတာဘာရှာထင်တော့မလဲပေါ့ဒီလိုဒီတိမင်းနဲ့ရင်ဆိုင်နိုင်တဲ့ညာလဲတဲ့ပိုင်အောင်လို့အထုရတာဒါဝိပဿနာအသေးကိုနိုင်တာကဒီဝိပဿနာတစ်မျိုးတည်းရှိတယ်ဒါနလည်းမနိုင်သီလလည်းမနိုင်သမထလည်းမနိုင်ဘူးဒီလိုလေးဝိပဿနာမှနိုင်တာဒါမို့ငယ်နိုင်ဟုတ်လားငယ်နိုင်လက်နဲ့ဘုရားကိုယ်လည်းအမွေချထားကြတာဒါပါဏလို့ခေါ်သည်တဲ့အသေးကိုနိုင်တဲ့ငယ်ဟုတ်တယ်ငယ်အသေးကိုဟုတ်လားဟိုအသေးကိုဖြတ်သိနေငယ်နိုင်ကမဲ့ခင်ချင်းဝိပဿနာတစ်မျိုးပဲရှိသည်ဒီဝိပဿနာလည်းအခါအားဆိုတာပေါ်တယ်မျိုးလားဘုရားပွင့်လာမှတွေ့ရကြုံရတဲ့အမျိုးလားဘုရားမပွင့်လေသမမကြောက်တဲ့တရားဘုရားပွင့်မှအသီးသံပေါ်လာတဲ့တရားဒီလိုဒီဒါဘဝိပဿနာတာနာတွေမှာသီးသံပေါ်တဲ့ဝိပဿနာအပြုတ်ခြင်းတွေပါမူကခန္ဓာရတာနာတွေကြုံရင်ဉာဏ်ပါဏပါနေသည်ဘုရားဘာသာဖျားကြမနှပ်သေးတာနာတွေကြုံကြမနှပ်သေးဒီလိုမိတ်ထားပါဒါဖြင့်မဖြစ်မနေပြင့်လာအတူပါပျော်လာအတူပါမလုပ်ချင်တဲ့လိုပါလုပ်ချင်တဲ့လိုပါသဘောကပေါက်ကြပါလားတက်ရှုရမှာတော့ခန္ဓာတွေ့ရမှာတော့ဖြစ်ပြဲတွေ့ခန္ဓာသောခန္ဓာပြောနေဖြစ်ပြဲရှုတဲ့ဉာဏ်ကပဲဖြစ်ပြဲကဘာသစ္စာရှုတဲ့ဉာဏ်ကဘာသစ္စာဟောအဝိဇ္ဇာကျုပ်တဏှာကျုပ်သိနေတဲ့ကဘာသစ္စာနောက်ခန္ဓာမလားမှာကဘာသစ္စာ
အပြက်ကိုအမှန်မြင်တဲ့ညာဘယ်လိုအပြက်ကြီးကိုခင်အောင်မလဲအသေးကိုအမှန်မြင်တဲ့ညာဘယ်အသေးကိုခင်အောင်မလဲမမြင်လို့ခင်တာပေါ့မြင်မခင်ပါဘူးဟုတ်ပလားအဲ့တော့မြင်တာကအဝိဇ္ဇာမြင်တာကဝိဇ္ဇာမမြင်တဲ့ဝိဇ္ဇာကချုပ်နေပါပြီမလို့နဲ့ဟုတ်လားမဲ့ခင်ညာမောတော့လူချင်းတဲ့တဏှာလည်းချုပ်နေပါပြီတဏှာကောက်ကြည့်လို့မရတော့ညာနဲ့ဖြည့်စည်းပြလိုက်ပါပြီဒီလိုလေးဒါမှမဟုတ်ရှုရမှာခန္ဓာတွေ့ရမှာတော့ဖြစ်ဖြစ်ခန္ဓာသောခန္ဓာပြောနေဖြစ်ဖြစ်ရှုတဲ့ညာကပဲဖြစ်ပြကဘာသစ္စာရှုတဲ့ညာကဘာသစ္စာအဝိဇ္ဇာကျုပ်တဏှာကျုပ်သိနေတဲ့ကဘာသစ္စာနောက်ခန္ဓာမလာမှာကဘာသစ္စာသစ္စာလေးပါးတရားလို့ခေါ်စဉ်ညာပညာနေပိုင်းတရားတော်ကြပါအောင်စို့ကဲရည်သက်ချရအောင်နော်အားလုံးရေသက်ခကိုင်းမှာအလူရှင်များရေသက်ခကိုင်းမှာအားလုံးယောဂီပေါင်းသူတော်ကောင်းနဲ့လိုက်ဆိုကြပါယနေ့ယခုဓမ္မသဘင်ဆင်ရင်ကျင်းပါရာ၌တရားစခန်းဝင်ယောဂီအများသစ္စာ၄ပါးပဋိစ္စသမုပ္ပါဒ်တရားသစ္စာ၄ပါးသာနာတွင်တရားတို့ကိုခန္ဓာညာရောက်သဘောပေါက်သည့်တိုင်အောင်နာကြအားထုတ်နိုင်ပါစေခြင်းငှာဥထေအောင်တော်မြတ်သင်တို့အားယေရှုကြောင့်ပြု၍သာဥစိန်လွင်တော်ထွေးထွေးမြေမောင်လွင်မိုးထက်သာဥကျော်ထေးတော်ကြည်တင်စိန်မြေမခိုင်စာလီမောင်အောင်သူရမဆောင်ဟေစဉ်သမိတော်ကြည်ကြည်ဝင်းဒေါက်တာစုစုဝင်းမိသားစုတို့မှဓမ္မဒါနတရားအလှတော်ကြီးကိုနိဗ္ဗာန်ရည်မှန်းသောပြထမ်းလျက်ဝမ်းပန်းတပါလူရညပါကုန်၏ပฏิပတ်တိသာနာတော်မြတ်ကြီးအားရှင်းမြောက်ကြပါကုန်၏ထောက်ပံ့ကြပါကုန်၏သခိုင်းတောင်ရိုးမြောက်ပိုင်းရှင်သီဝလိတော်ရာကျောင်း၌တည်ထားလျက်ရှိသောကျေးဇူးတော်ရှင်မောဂုတ်ဆရာတော်ဘုရားကြီး၏သစ္စာ၄ပါးတရားတော်များကိုပူဇော်သောအဖြစ်ဓမ္မစေတီတော်တဆူအတွက်ကျပ်သိန်း80သောဘုဒ္ဓငွေတို့ကိုနိဗ္ဗာန်ရည်မှန်းလူရညပါကုန်၏ဘုရားရှင်၏ပฏิပတ်တိသာနာတော်မြတ်ကြီးအားပူဇော်ကြပါကုန်၏ယေရှုတော်ရှင်မောဂုတ်ဆရာတော်ဘုရားကြီး၏ဥပနိသေယအားရှင်းမြောက်ကြပါကုန်၏ထောက်ပံ့ကြပါကုန်၏ဓမ္မပူဇာအဖြစ်တသိန်းကြသောနဝကမ္မတို့ကိုလည်းနိဗ္ဗာန်ရည်မှန်းလူရညပါကုန်၏မွေသဘာခင်ကျေးဇူးရှင်ကြီးဥအောင်မောင်မွေသမီးခင်ကျေးဇူးရှင်ကြီးဒေါ်တန်းရင်ဒေါ်တန်းတင်ညီမများဖြစ်ကြသောဒေါ်အေးအေးဒေါ်ထွေးထွေးဒေါ်ဝါဝါနှင့်ဆွေမျိုးများတို့အားယေရှုကြောင့်ပြု၍ဒေါ်ဝင်းဝင်းမိသားစုခေမီအထယ်ဆိုင်မှသခိုင်းတောင်ရိုးမြောက်ပိုင်းရှင်သီဝလိတော်ရာကျောင်း၌တည်ထားလျက်ရှိသောယေရှုတော်ရှင်
မောဂုတ်ဆရာတော်ဘုရားကြီးသစ္စာ၄ပါးတရားတော်များကိုပူဇော်သောအားဖြင့်ဓမ္မစေတီတော်တဆူအတွက်ကျပ်သိန်း80သောဘုဒ္ဓငွေတို့ကိုနိဗ္ဗာန်ရည်မှန်းလူရညပါကုန်၏ဘုရားရှင်၏ပฏิပတ်တိသာနာတော်မြတ်ကြီးအားပူဇော်ကြပါကုန်၏ကျေးဇူးတော်ရှင်မောဂုတ်ဆရာတော်ဘုရားကြီး၏ဥပနိဒေယအားကြည်မြောက်ကြပါကုန်၏ထောက်ပံ့ကြပါကုန်၏ပန်းချစ်သူကွန်ပျူတာပန်းတို့မိသားစုတို့မှဓမ္မပူဇာအဖြစ်တသိန်းကျပ်သောနဝကမ္မတို့ကိုနိဗ္ဗာန်ရည်မှန်းလူရညပါကုန်၏ဥသက်တင်ဒေါ်တိတာသင်ယမင်းရွှေစင်ဘိုးတယ်နှင့်စိုးရာချီကြောတယ်မိသားစုတို့မှဓမ္မပူဇာအဖြစ်9000ကျပ်သောနဝကမ္မတို့ကိုနိဗ္ဗာန်ရည်မှန်းလူရညပါကုန်၏84လမ်းစီသူသင်္မောစေးဆိုင်ဥအောင်မြင့်ထွန်းဒေါခင်စံဝေမိသားစုမှဓမ္မပူဇာအဖြစ်9000ကျပ်သောနဝကမ္မတို့ကိုနိဗ္ဗာန်ရည်မှန်းလူရညပါကုန်၏ရွှေဆိုင်တန်းဥတ္တမောင်ဒေါ်တောင်းတောင်းသမီးမခင်သစ်လွင်မိသားစုတို့မှဓမ္မပူဇာအဖြစ်9000ကျပ်သောနဝကမ္မတို့ကိုနိဗ္ဗာန်ရည်မှန်းလူရညပါကုန်၏ဒေါခင်သိန်းဒေါ်နွဲ့အေးမိသားစုတို့မှဓမ္မစေတီတော်အတွက်9000ကျပ်သောဘုဒ္ဓငွေတို့ကိုနိဗ္ဗာန်ရည်မှန်းလူရညပါကုန်၏မူဆယ်မြို့ကြပြန်ရွှေဆိုင်မိသားစုမှဓမ္မပူဇာအဖြစ်15000ကျပ်သောနဝကမ္မတို့ကိုနိဗ္ဗာန်ရည်မှန်းလူရညပါကုန်၏မူဆယ်မြို့ဥကျော်စိန်ဒေါ်လီလီမိသားစုတို့မှဓမ္မပူဇာအဖြစ်တသိန်းကျပ်သောနဝကမ္မတို့ကိုနိဗ္ဗာန်ရည်မှန်းလူရညပါကုန်၏ဖခင်ဥလှိုင်းမိခင်တော်မြတ်မေသမီးတော်ရင်ရင်နှဲ့အာထာကတစ်နှင့်ဒေါ်ညိုညိုလှိုင်းအာထာကရှစ်တို့မှဓမ္မစေတီတော်အတွက်တသိန်းကျပ်သောဘုဒ္ဓငွေတို့ကိုနိဗ္ဗာန်ရည်မှန်းလူရညပါကုန်၏မြောက်ပြင်တဝေရဘုသိန်းဆောင်ဒေါ်လှလှမိသားစုတို့မှဓမ္မပူဇာအဖြစ်9000ကျပ်သောနဝကမ္မတို့ကိုနိဗ္ဗာန်ရည်မှန်းလူရညပါကုန်၏အများကောင်းမှုအဖြစ်ဖြင့်ဓမ္မစေတီတော်အတွက်15000ကျပ်ဓမ္မပူဇာအဖြစ်136,000ကျပ်သောနဝကမ္မတို့ကိုနိဗ္ဗာန်ရည်မှန်းလူရညပါကုန်၏အရှင်ဘုရားဤကုသိုလ်သမျှတို့၏ဘုဘာကကို31ပုံ၌ကျင်လီကြကုန်သောဝေနေယဒုက္ခိတဒုက္ခိတကတ္တဝါပေါင်းတို့အားအမြအမြပြေဝေငှကြပါကုန်၏အမြရာကြ၍
ကိုယ်စိတ်နှဖျားကျမ်းမာချမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်အမြတ်သာဓုသာဓုသာဓုကုသိုလ်သာဓုသာဓုသာဓုကုသိုလ်သာဓုသာဓုသာဓုယနေ့ကုသိုလ်ရှင်များနဲ့တကွာအာလုံးသောယောဂီပေါင်းသူတော်ကောင်းတွေဉာဏ်ဉာဏ်မမချမ်းသာသာသာနဲ့သာနာတွင်တရားသစ္စာတရားဝိပဿနာလိုအထုံမှုကြီးကိုမိမိတို့ကိုမိမိတို့အပယ်လေးပါးပြီးမှလုံးဝသိရသည်တောင်စတဲ့တဘုတိုးတက်၍ကြိုးစား